အနာဂတ်တွင်အမေရိကန်ပြည်ထောင်စုတောင်ကိုရီးယားတို့နှင့်ဆီယေပြည်ပခများအတွက်မိမိတို့ရဲ့နျူကလ িয়ার လက်နက်များကိုစွပ်ယောင်းပြင်ဆင်ရန်အသင့်ရှိနေသည်ဟုမြောက်ကိုရီးယားကောင်ဆောင်ခင်ဂျုံအွန်ကပြောကြားခဲ့ကြောင်းနိုင်ငံပိုင်မီဒီယာကဇူလိုင်28ရက်တွင်ဖော်ပြခဲ့ပါသည်။မြောက်ကိုရီးယားဟာ၎င်းတို့ရဲ့ခုနှစ်ကြိမ်မြောက်နျူကလ িয়ার စမ်းသပ်မှုကိုလွှတ်ဆောင်ရန်ပြင်ဆင်နေသည်ဟုအမေရိကန်နှင့်တောင်ကိုရီးယားတို့ကအကြိမ်ကြိမ်သတိပေးထားပါသည်။မြောက်ကိုရီးယားအနေဖြင့်၎င်းကဲ့သို့လွှတ်ဆောင်ပါကမြန်မြန်ဆန်ဆန်နှင့်ထိထိရောက်ရောက်တုံ့ပြန်သွားမည်ဟုကုလသမဂ္ဂကလည်းသတိပေးထားပါသည်။မြောက်ကိုရီးယားတွင်အောင်ပွဲနေ့ဟုခေါ်တင်သောကိုရီးယားစစ်ပွဲကိုယာယီစစ်ဆိုင်စာချုပ်ဖြင့်အဆုံးသတ်ခဲ့တဲ့အထင်အမှတ်မိန်ကုန်နှင့်ခင်က၎င်းကဲ့သို့ပြောကြားခဲ့ခြင်းဖြစ်ပြီးမြောက်ကိုရီးယားစစ်တပ်အနေဖြင့်မိသို့သောအချက်အတွဲအတွက်မဆိုအလုံးစုံပြင်ဆင်ထားသည်ဟုလည်း၎င်းကဆိုပါရယ်။မစ်ရှင်အယမိမိတို့ရဲ့နျူကလ িয়ার တပ်ဖွဲ့ဟာတိကျသေးကြစွာနဲ့ချက်ချင်းဆိုသလိုအပြေအဝစုယုံပြင်ဆင်ဖို့လည်းအသင့်ရှိနေပါတယ်ဟုဇူလိုင်28ရက်တွင်ပြောကြားခဲ့တဲ့မိန်ကုန်၌ခေါင်းဆောင်ခင်ဂျုံအန်ကထက်တဲ့ပြောဆိုခဲ့သည်ဟုနိုင်ငံပိုင် KCNA ကဖော်ပြခဲ့ပါတယ်။1950-53ခုနှစ်ကိုရီးယားစစ်ပွဲကိုအဆုံးသတ်ခဲ့တဲ့69နှစ်မြောက်အထိမ်းအမှတ်နှစ်ပတ်လည်နေ၌စစ်မှုထမ်းဟောင်းများကိုမိန်ကွန်ပြောကြားရရင်ခင်ကအမေရိကန်ပြည်ထောင်စုနှင့်မိသို့သောစီရေပရိပခမျိုးအတွက်မဆိုအလုံးစုံအစဉ်သင့်ရှိနေရလို့အကြောင်းလည်း၎င်းကအလေးထားပြောဆိုခဲ့ပါတယ်။တောင်ကိုရီးယားနဲ့အမေရိကန်တို့ကပူးတွဲစစ်ရေးလေ့ကျင့်မှုများကိုအရှိန်မြင့်လှုံ့ဆော်လာခြင်းနဲ့ကင်ဂျွန်အွန်ရဲ့ချင်းချောက်ပြောဆိုမှုများထွက်ပေါ်လာခြင်းဖြစ်ပါတယ်။၎င်းကဲ့သို့စစ်ရေးလေ့ကျင့်မှုများဟာ၎င်းတို့ကိုကြီးကြော်ရန်ဇက်တိုက်ပြင်ဆင်ခြင်းဖြစ်သည်ဟုမြောက်ကိုရီးယားကယူဆထားပါတယ်။